မြန်မာနိုင်ငံစံတမားတင်းကျုပ်အနေနဲ့မြန်မာနိုင်ငံစံတမားကုံတယ်များနဲ့ပူးပေါင်းပြီးကိုဗစ် -19 ရောဂါဖြစ်ပွားနေစဉ်ကာလအတွင်းမှာစံစည်းတည်ငြိမ်စေရေးနဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ပြည်သူများရဲ့အဓိကစားတောက်ကုန်ဖြစ်တဲ့စံအပါဝင်တန်ရှင်းလက်ဆက်တဲ့အခြေခံစားတောက်ကုန်များကိုဈေးနှုန်းသက်သာစွာနဲ့ဝယ်ယူနိုင်ရေးအတွက်ရန်ကုန်မြို့တော်စီပင်သာယာရေးနယ်နိမိတ်အတွင်းမှာတော့ဈေးကားများဖြင့် Mobile Market ဖွင့်လှစ်ပြီးအိမ်နိုင်ရာရောက်ဖြန့်ဖြူးရောင်းချပေးလျက်ရှိပါတယ်။အခုခါမှာတော့တိုင်းဒေသကြီးအတွင်းမှာရှိတဲ့ဝင်ငွေနဲ့အိမ်တော်စုများကိုစနစ်တကျရွေးချယ်ပြုစုပြီးအမထတန်းစင်ပြီးဆံပြူနဲ့ပေါ်ဆံမွေးဆံများကိုရောင်းချပေးနိုင်ရန်စီစဉ်ဆောင်ရွက်လျက်ရှိကြောင်းလည်းသိရပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ဝင်ငွေနဲ့အိမ်တော်စုများကို Good Rice Good Price အစီအစဉ်ဖြင့်အလွန်ဈေးသက်သာပြီးရေသွေးကောင်းမွန်တဲ့ဆံအိမ်များကိုဖြန့်ဖြူးရောင်းချပေးရမှာတော့မြန်မာ White Rice တန်းစင်ပြီးဆံပြူ7ကီလို9ပြီတိတ်ကို7,500နှုန်းမြန်မာပေါ်ဆံ7ကီလို9ပြီတိတ်ကို7,500နှုန်းဖြင့်ရောင်းချပေးတော်မှာဖြစ်ကြောင်းသိရပါတယ်။တိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်အသီးသီးကဆံလိုအပ်မှုရှိတဲ့ဝင်ငွေနဲ့အိမ်တော်စုများဆက်မှုဇုံများမှာရှိတဲ့အလုံသမားမိသားစုများအနေနဲ့မိသူမဆိုးဈေးနှုန်းသက်သာစွာဖြင့်လွတ်လပ်စွာဝယ်ယူနိုင်ကြောင်းလည်းသိရပါတယ်။ဒီသတင်းကိုတော့လင်းအောင်ကပေးပို့ထားတာဖြစ်ပါတယ်။